မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံမြင်သံကြားရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်စီရေးပဋိပက္ခတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းနဲ့အလဲပိုင်းကစစ်ဘေးရှောင်တွေကိုကမ္ဘာစာနေရိတ်ခအစီအစဉ် WFP ကအရေးပေါ်ကယ်ဆယ်ရေးစာနေရိတ်ခထောက်ပံ့ကူညီသွားဖို့လှုံ့ဆော်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂယုံကဧပြီလ10ရက်နေ့မှာထုတ်ပြန်ပါတယ်မတ်လ19ရက်နေ့ကနေဧပြီလ10ရက်နေ့ထိရခိုင်ပြည်နယ်မြောက်ပိုင်းကစစ်ဘေးရှောင်2000နီးပါးကိုအရေးပေါ်ကယ်ဆယ်ရေးစာနေရိတ်ခထောက်ပံ့တာပြီးဖြစ်ပြီးနောက်ထပ်ကြန့်ရှိနေသေးတဲ့ရခိုင်ပြည်နယ်မြောက်ပိုင်းနဲ့အလဲပိုင်းကစစ်ဘေးရှောင်တွေကိုလည်းထောက်ပံ့ပေးသွားဖို့စီစဉ်ထားတယ်လို့ကုလသမဂ္ဂရဲ့ထုတ်ပြန်ချက်မှာပြောထားပါတယ်။စစ်ရေးပြင်းထန်လာတဲ့အတူရခိုင်ပြည်နယ်မှာလည်းစစ်ဘေးရှောင်ဥယျာဉ်တွေမြင့်တက်နေပြီးတော့အရင်ကစာနေရိတ်ခဖူလုံခဲ့တဲ့သူတွေတောင်စာနေရိတ်ခအခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ကုလကပြောထားပါတယ်။စနေကရှားပါမှုတွေပြင်အပူဒဏ်ပြင်းထန်လာတဲ့အတွက်အမိုးကာရီပါအရေးတကြီးလိုအပ်နေတယ်လို့ပုံနာကျွန်းမြို့နယ်အတွင်းကစစ်ဘေးရှောင်အမျိုးသမီးတဦးကပြောပါရယ်ရခိုင်ပြည်နယ်မှာတကြောပြန်တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရသူဟာ2,900ကျော်ရှိပြီးတော့အရင်စစ်ရှောင်6,000ကျော်နဲ့ပေါင်းရင်3,000ခွဲကျော်ရှိရလို့ရခိုင်တပ်တော်ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ရဲ့စီးရင်နေရာသိရပါရှင်ARR တိုင်းညောင်တုံးမြို့နယ်မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေကစစ်မှုထမ်းဖို့မြေပြင်စီးရင်ကောက်ယူရမှာအသက်38နှစ်အရွယ်တွေပါစီးရင်ကောက်ယူနေတယ်လို့ဒေသခံတွေကပြောပါရယ်။ညောင်တုံးမြို့နယ်မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေကဧပြီလ5ရက်နေ့ကနေစပြီးစစ်မှုထမ်းစီးရင်စတင်ကောက်ယူနေတာဖြစ်ပါရယ်။အသက်38နှစ်အရွယ်ကနေ38နှစ်အရွယ်ရှိတဲ့အမျိုးသားတွေကိုပါစီးရင်ကောက်နေတယ်လို့ဆိုပါရယ်။အဲ့ဒီလိုစီရင်ကောက်ယူတဲ့အထက်မှာအသက်ပြည့်အရွယ်ကောင်းအုပ်ချုပ်ရေးမှုရဲ့မိသားစုတွေသူနဲ့ပတ်သက်ရာပတ်သက်ကြောင်းရှိသူတွေတော့မပါဘူးလို့ကြေးရွာဒေသခံတွေကပြောပါရယ်။ညောင်တုံးမြို့နယ်မှာစစ်ကောင်စီလက်အောက်ခံရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှုတွေကပြည်သူ့စစ်မှုထမ်းဥပဒေနဲ့အညီအထက်ကခိုင်းတဲ့အတိုင်းလုပ်နေတာဖြစ်လို့အလုတ်တောင်ဝင်ကိုနှောက်ရက်တဲ့ဘသူကမဆိုဖမ်းဆီးထောင်ချလို့ရတယ်ဆိုပြီးတော့ချင်းချောက်ပြောဆိုနေတယ်လို့လည်းဒေသခံတွေကပြောပါရယ်။ညောင်တုံးမြို့နယ်မှာဧပြီလ2ရက်နေ့ကလည်းစစ်မှုထမ်းမဲရွေးချယ်တဲ့ကိစ္စနဲ့ပတ်သက်ပြီးကျေးရွာအုပ်ချုပ်ရေးမှုတူဓာတ်ထိုးခံရသေးပါရဲ့ရှင်မွန်ပြည်နယ်အတွင်းမှာစီရေးအရှိန်မြင့်ပြီးအာဏာသိမ်းစစ်တပ်ထိန်းချုပ်ထားတဲ့မြို့တွေနဲ့တပ်စခန်းတွေကိုသိမ်းပိုက်သွားမယ်လို့မွန်တော်လိုင်းအဖွဲ့တွေကပြောပါတယ်ဒီသတင်းကိုတော့အောင်သူပေးပို့ထားတာပါရှင်မွန်ပြည်နယ်အတွင်းမှာစစ်တပ်အာဏာသိမ်းမှုကိုစန့်ကျင်တဲ့တော်လိုင်းအင်အားစုတွေပါဝင်တဲ့မွန်ပြည်ဖက်ဒရယ်ကောင်စီမွန်ပြည်တော်လိုင်းတပ်ဖွဲ့နဲ့မွန်ပြည်ကာကွယ်ရေးတပ်ဖွဲ့သုံးဖွဲ့ပေါင်းလိုက်ပြီးတဲ့နောက်မွန်ပြည်နယ်အတွင်းမှာစီးအရှိန်မြင့်လှုပ်ဆောင်သွားမယ်လို့ပြောဆိုပါတယ်။မွန်ပြည်နယ်အတွင်းမှာအနာသိစစ်တပ်ရဲ့ထိန်းချုပ်ထားတဲ့မြို့ရွာတွေအပါအဝင်အရေးပါတဲ့တပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်ဖို့အထိစီးရေးမျှော်မတ်ချက်ထားပြီးမွန်ပြည်နယ်အတွင်းမှာကြံနေသေးတဲ့တော်လိုင်းအင်အားစုတွေအားလုံးနဲ့လည်းပူးပေါင်းနိုင်ရေးအတွက်ဆက်လက်ဆွေးနွေးသွားမယ်လို့မွန်ပြည်ကာကွယ်ရေးတပ်ဖွဲ့နိုင်ငံရေးစီရေးဦးဆောင်မှုကော်မတီဥက္ကဋ္ဌဒေါက်တာတီးမွန်ချက်ကပြောဆိုပါတယ်။မကြတော့ဒီအခုအကောင့်တွေကိုယူပြီးကျွန်တော်တို့မွန်ပြည်နယ်မှာမွန်ပြည်နယ်နဲ့ဟိုဆက်ဆက်ဒေသဖြစ်တဲ့တနင်္သာရီတိုင်းမှာလည်းဒီလိုတိုက်ပွဲပေါ်ဆောင်မှုတွေဒီလိုစခန်းတွေမြို့တိုင်းတိုက်ပွဲတွေအများဟိုလုပ်နိုင်ဖို့အထူးအရေးကြီးတယ်မွန်ပြည်နယ်အတွင်းမှာရှိနေတဲ့နိုင်ငံရေးအဖွဲ့အစည်းတွေစစ်ရေးအဖွဲ့အစည်းတွေပူးပေါင်းလှန်တိုင်းပြီးဖြစ်တာကြောင့်တောင်ပိုင်းတိုင်းစစ်ဒေသဖြစ်တဲ့မွန်ပြည်နယ်နဲ့တနင်္သာရီတိုင်းအတွင်းမှာစစ်ရေးပေါ်ဆောင်မှုတွေကိုစတင်နေပြီဖြစ်တယ်လို့လည်းဆိုပါတယ်လက်ရှိအချိန်ဟာအနာဒိစစ်တပ်ကိုတိုက်ထုတ်ပြီးတိုင်းဒေသအလုံးလူကျင်နေတဲ့ကုပိုင်ပြထန်းခွင့်နဲ့ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်ဆောင်ရွက်ဖို့အကောင်းဆုံးအချိန်ဖြစ်တာကြောင့်အနာဒိစစ်တပ်ကိုစုပေါင်းတိုက်ထုတ်ရမယ့်အချိန်ဖြစ်တယ်လို့လည်းမွန်ပြည်ဖက်ဒရယ်ကောင်စီအုပ်ချုပ်ရေးကော်မတီဥက္ကဋ္ဌနိုင်မွန်ဆိုင်ကပြောဆိုပါတယ်။နိုင်ငံရေးရအနေနဲ့ကွဲတော့တော်လိုင်းရင်းရာစုတွေကိုကြီးထောက်ပါကိစ္စလည်းအားနေတာပေါ့လေ။အဲ့ဒါကြောင့်လည်းကျွန်တော်တို့မှအားနည်းခဲ့တာတွေရှိပါတယ်။ဒါပေမဲ့ပြီးခဲ့တဲ့သလောကဒီဆက်ကစားရဲ့ဒီလေရင်နဲ့ဘုံကျဲတဲ့ကိစ္စတွေမုံရွာတွေမြေရှုလိုက်တဲ့ကိစ္စတွေမှာကြတော့ကျွန်တော်တို့မွန်ပြည်သူတွေကြားမှာတော့အမြင်တွေတော်တော်ပြောင်းလဲသွားတယ်။ဆွေးနွေးရှင်ကဘယ်လိုမျိုးကိုမှသူကထားမှာမဟုတ်ဘူး။သူကဒီသူ့ရဲ့အနာဂတ်ဒီအားလုံးကိုသူကတက်ဖြတ်ရဲတယ်၊လုံရဲတယ်၊ဂိုင်ရဲတယ်၊မြေရှုရဲတယ်စဖြစ်ပါလေ။ဒါတွေဖြစ်လာတဲ့ခါမှာကျွန်တော်တို့မွန်ပြည်သူတွေလည်းကိုနည်းနည်းတော့ဘယ်မှာပြောမလဲဆိုတော့ဒီဆီယနာရှင်စနစ်ကိုတိုက်ဖို့တဘောရာတွေရှိလာပြီပေါ့လေလက်တလုံးမှာတော့မွန်ပြည်နယ်အတွင်းကမြို့နယ်တွေဖြစ်တဲ့တထုံ၊ကြိုက်ထူ၊ဘီလင်း၊ရေ၊ကြိုက်မရော၊တန်ဖြူစီရဲ့မြို့နယ်တွေမှာအာနာသိန်းစစ်ကောင်စီနဲ့တော်လှန်ရေးတပ်ဖွဲ့တွေကြားမှာတိုက်ပွဲတွေမကြာခဏဆူသလိုဖြစ်နေပါတယ်။အဲ့ဒီအပြင်ပြီးခဲ့တဲ့ရက်ပိုင်းကလည်းမွန်တော်လှန်ရေးအဖွဲ့တွေစုပေါင်းပြီးကော်ဘိန်းနယ်မြေရဲစခန်းကိုပူးပေါင်းတိုက်ခိုက်ပြီးသိမ်းပိုက်ခဲ့ပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။
ချင်းပြည်နယ်ဟာခါမြို့မှာလျက်စမီဝါရှော့ဖြစ်ပြီးလူနေအိမ်လေးလုံးမိလောင်ခဲ့တယ်လို့ဟာခါမြို့ခန့်ကပြောပါတယ်။ဧပြီလ9ရက်နေ့မနက်ပိုင်းကဟာခါမြို့ဈေးသိရက်ကွက်ကလူနေအိမ်တချို့မိလောင်ပြကျခဲ့တဲ့အတွက်ချင်းခရိယန်တက္ကသိုလ်ကျောင်းအုပ်ရဲ့နေအပါအဝင်အိမ်လေးလုံးမိလောင်ခဲ့ပြီးတော့လူထိခိုက်တာတော့မရှိခဲ့ဘူးလို့ဆိုပါတယ်။ဘေးအိမ်ကမီးစလောင်နေဆိုတာမသိရသေးပဲနေအိမ်တွေကပစ္စည်းတွေကိုလည်းဘာမှယူလို့မရတဲ့အတွက်အကုန်မီးလောင်ပြကျသွားတယ်လို့ဟာခါမြို့ခန့်ကပြောပါတယ်။ဟာခါမြို့ဈေးသိရက်ကွက်မှာနေအိမ်မီးလောင်တဲ့တရင်ရရှိတဲ့အတွက်ခရိုင်နဲ့မြို့နယ်မိသက်တပ်ဖွဲ့ဝင်တွေတွားရောက်ညှိနှိုင်းခဲ့ပြီးမနက်2နာရီမိနစ်40လောက်မှာမီးငြိမ်းသွားတယ်လို့မိသက်တပ်ဖွဲ့ကတရင်ထုတ်ပြန်ထားပါတယ်ရှင်။6လနီးပါးလမ်းကျောပိတ်နေတဲ့စကိုင်းတိုင်းတမူးမြို့ကဒေသခံတွေဟာစားတောက်ကုန်နဲ့73စီရီဈေးကြီးစွာဝယ်ယူနေရပြီးတော့အခက်အခဲတွေဖြစ်နေတယ်လို့တမူးမြို့ခန့်တွေကပြောပါတယ်။ကလေးတမူလမ်းမကြီးကဓာတ်ရိုက်မပွင့်ပဲကလေးကနေထင်းစင်ထီတာလမ်းပွင့်ပြီးတော့အိန္ဒိယလန်ဒန်နဲ့စစ်တောင်းလမ်းတွေဘက်ကနေတဆင့်ကုန်ပစ္စည်းတွေတည်ယူနေရတဲ့အတွက်အောက်ပိုင်းကနေလာတဲ့ကုန်ပစ္စည်းတွေနဲ့73စီရီဈေးကြီးမြင့်နေလို့ဆိုပါရယ်တမူကနေကလေးကိုလာခြင်းနှစ်ဆင့်သုံးဆင့်သွားလာနေရပြီးလမ်းမဂိတ်ကြီးနဲ့တန်စာကားတွေလည်းများတဲ့အတွက်ဈေးနှုန်းကြီးမြင့်နေတာလို့တမူမျိုးခန့်အမျိုးသားတယောက်ကပြောပါရယ်2023ခုနှစ်နိုဝင်ဘာလ9ရက်နေ့မှာဒေသခံကာကွယ်ရေးတပ်ဒီဘက်ကခမ်းပတ်မြို့ကိုသိမ်းယူပြီးတဲ့နောက်ပိုင်းမိုင်80ကျော်ရှိတဲ့ကလေးတမူလန်းဟာမိုင်50ကျော်သာဓာတ်ရိုက်ပွင့်ပြီးတော့မိုင်30နီးပါးတဆင့်ပြန်ကူးနေရတဲ့အနေအထားဖြစ်နေတယ်လို့ဆိုပါရယ်။အဆိုပါလမ်းကြောပိတ်ဆို့ထားမှုအခြေအနေနဲ့ပတ်သက်ပြီးတမူ PDF ဌာနချုပ်ဘက်ကို DVV ကဆက်သွယ်မေးမြန်းတဲ့အချိန်မှာလမ်းမိုင်းကိုစစ်ကောင်စီဘက်ကပိတ်ထားတာဖြစ်တယ်လို့ပြောပါရယ်ရှင်။DVV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝမ်ဒီပါ။